ရဘူးလဦးလာရွှေဟာအမတော်ဆန်းစုကြည်ကိုတခုမှကြီးဆိုပြီးတော့ဆွတ်ဆွဲပြောဆိုသွားတယ်ဗျာဒီနော်ကိုရီရောတခုကြီးတွေမဖြစ်နေဘူးလားမှန်ပဲအဲ့ဒါကြီးတွေမဖြစ်နေဘူးလားကိုယ့်ကိုယ်တိုင်ဝေဖန်ကြအောင်ဘူးလဦးလာရွှေရဲ့နော်ဆက်ဘတ်သမားတွေအချိန်တခုမှဆရာတော်ဦးအားတော်ဦးဆောင်တဲ့ကပ်မှုအင်းပြောက်ကိုတို့ဝင်ရောက်တိုက်ခိုက်မှာဖြစ်ပါတယ်စစ်ဘုတ်ဒုတ်တွေတို့လူလူစုအာဏာရရေးအတွက်ဒီတိုင်းပြည်ကိုတို့ချဲလဲခြင်းတို့ချဲလဲနိုင်ဖို့အတွက် Hello အားလုံးမင်္ဂလာပါ Jolo Official ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်เนาะကဲဒီနေ့မှာတော့ကျွန်တော်တို့ချင်းမဲ့ဗီဒီယိုလေးတွေကတော့เนาะပင်လေကိုကိစ္စနဲ့ဘောမကျော်ဆိုးကတော့ဘယ်လိုမျိုးနဲ့ကြည်ခွဲနေမှာလဲနောက်ပြီးကြတော့ဘူးလက်လှဆွေကတော့အမေစုကိုဘယ်လိုမျိုးနဲ့ဆွဆွဲမှာလဲဆိုတော့ကျွန်တော်တို့ကြည့်ရှုရပြီးတော့เนาะငမေစွေကတော့ဘူးလက်လှဆွေကအမေစုကိုတခိုးလို့ဆွဆွဲတဲ့ဟာကိုဘယ်လိုမျိုးနဲ့ပြောမှလဲဆိုတော့ကျွန်တော်တို့ကြည့်ရှုရပြီးတော့နောက်ဆုံးမှာကတော့เนาะပင်လေကိုရဲ့အောင်ပွဲသတင်းလေးတွေနဲ့เนาะစစ်တုံပန်းတဲ့စစ်ခွေးတွေဘယ်လောက်တောင်ကျွန်တော်တို့ဖန်ဆီးရမိထားလဲဆိုတော့ကိုစီစီကနေကျွန်တော်တို့ကျွန်တော်တို့ဗီဒီယိုကြည့်ပြီးတော့เนาะဘယ်လိုမျိုးအာတစ်စီယာလေးတွေပြန်ပြောမှလဲဆိုတော့ကျွန်တော်တို့ကြည့်ရှုနားထောင်ရမှာပဲဖြစ်ပါတယ်เนาะပင်လေကိုသတင်းလေးကိုကျွန်တော်ပထမဆုံးကျွန်တော်ဖတ်ပြပါမယ်နော်စကိုင်းတိုင်းနဲ့ပင်လယ်ကုမြို့ကို KIA PDF ဖူပုံတော်လှန်ရေးတပ်များကတော့တိမ့်ပိတ်ရရှိပြီးနောက်စစ်ကောင်စီတပ်စခန်းများအတွင်းတော့ဘိန်းဖြူနဲ့မိုးရစီဝဲများဖမ်းဆီးရရှိကြောင်း KIA သတင်းရင်းမြစ်ကတော့ပြောဆိုရဲငယ်ကြည့်အောင်တော့ဒီမှာ KIA ကတော့နော်ဘိန်းဖြူတွေစစ်ခွေးတွေကတုံးနေရဲဆိုတာတွေကိုအကုန်လုံးဖော်လိုက်ပြီနော်နောက်ပြီးကျတော့ဒီပုံလေးတွေကတော့သိစီရမိတဲ့ပစ္စည်းလေးပဲဖြစ်ပါတယ်နော်လုံးဝကိုစိတ်ကျင်းနဲ့အားရဖို့ကောင်းတော့နော်ကြည့်ရှုလိုက်ကြတော့ဘုံတီးတွေဆိုလုံးဝကိုအားရဖို့ကောင်းတော့မှသူတို့ကိုပြန်စော်လို့ရတယ်နော်ကဲတော့တဲ့တင်းလေးကိုကျွန်တော်ဖတ်ပြပါမယ်နော်တင်းလေးကနေအတိုင်းလောင်းလုံးမြို့နယ်အတွင်းပါကဖဖွဲ့ကဖမ်းဆီးထားသည့်တကောင်ဆိုင်ကောက်ယူသူကိုအူကိုမြို့နယ်ပါကဖပါအပထန်တတေခံပစ္စည်းများအတူလွှဲပြန်အနှံလိုက်ပြီးအရေးယူမှုများဆက်လက်လုံဆောင်သွားမည်ဖြစ်သောလောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဝကရန်ကုန်ခေတ္တကိုပြောဆိုရဲဆိုတဲ့တင်းလေးပဲဖြစ်ပါတယ်နော်ကဲကြည့်အောင်သူတို့ကတကောင်ဆိုင်နေကိုဘယ်လိုမျိုးကောက်လဲဆိုတော့ကြည့်အောင်နော်ကဲကြည့်အောင်နော်စစ်တပ်ရဲ့လက်ပါစေဖြစ်ချင်နေတဲ့သူတွေများနောက်ဆုံးဘာဖြစ်သွားမှလဲဆိုတာမင်းတို့ကြည့်လိုက်ကြတော့နော်ပြည်သူရဲ့မုံချင်းကိုလည်းခံရမယ်နောက်ပြီးကြတော့မှပြည်သူရဲ့ပေါ်တွေကလည်းမင်းတို့ကိုဖမ်းဆီးရမှာနော်အများကြီးပဲပြောချင်ဘူးနော်အဲဒါကြောင့်စစ်ခွေတဲ့တောင်းနိုင်နေနော်မဖြစ်ချင်ကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်နော်ကဲစပြီးတော့ဆက်ကြည့်ရမယ့်ဗီဒီယိုလေးကတော့နော်ပင်လေကူးမျိုးကိုနော်တင်းစီရမိတဲ့နောက်ပိုင်းကျော်စုကောက်လိုမျိုးခြေခွဲထားမှလဲဆိုတော့ကိုရင်ဆုံးကျွန်တော်တို့ကြည့်ရှုလိုက်ကြရအောင်နော်တော့ပင်လယ်ဘူးမြို့ကိုတော့လက်ရှိအကြမ်းဖက်သမားတွေကသူတို့ထိန်းသိမ်းနိုင်လိုက်ပြီလို့ဒီကနေ့မနက်ပိုင်းမှာသူတို့ဝေဝေဆဆာနဲ့ပြောနေကြတာတွေ့ရပါတယ်အဲ့တော့ဒီပင်လယ်ဘူးမြို့အခြေအနေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ဒါထပ်ပြီးတော့ဆက်ပြီးတော့ကျွန်တော်ဘာတွေဆက်ဖြစ်နေလဲဆိုတာကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရမှာဖြစ်ပါတယ်ဒီပင်လယ်ဘူးမြို့ကို KIA ဥဆောင်သောစစ်ကြောအဖွဲ့တွေကဩဂုတ်လ15ရက်နေ့မှာစပြီးတိုက်ပါတယ်ဩဂုတ်လ15ရက်နေ့မှာစတိုက်တယ်ပြီးတော့လက်ရှိဒီအော်တိုဘာလ10ရက်နေ့မှာသူတို့တိမ့်နိုင်ပြီးတော့သူတို့ကြွေးကြော်ပါတယ်ဒါကိုကြီးကြီးအပြင်ပင်လယ်ဘူးမြို့ကိုစစ်သွေးကြွားတွေက2လဒီပါခန့်သူတို့အင်အားအလုံးနဲ့သူတို့တိုက်ခိုက်တာတွေ့ရပါတယ်ပြီးခဲ့တဲ့ဒီအော်တိုဘာလ6ရက်နေ့ကစစ်သွေးကြွားတွေကဒီ KIA ဥဆောင်သောစစ်သွေးကြွားတွေကပင်လယ်ဘူးမြို့ကိုလာရောက်ပြီးတော့ကျွန်တော်တို့စစ်ကြောင်းအလုံးကြီးနဲ့သူအင်အားဖြစ်တင်တယ်အင်အားဖြစ်တင်ပြီးတဲ့နောက်ပိုင်းမှာသူတို့အလုံးကြီးနဲ့သူတိုက်ခိုက်ခဲ့တာဖြစ်ပါတယ်အင်အားညကဒီကနေ့အော်တိုဘာလ9ရက်နေ့ညပေါ့ဗျာအော်တိုဘာလ9ရက်နေ့ညပိုင်းမှာအကြက်ဘတ်တွေကဒါအင်အားအလုံးကြီးနဲ့တောင်ပေါင်းစုံကနေပြီးတော့လုံခြုံရေးတပ်ဖွဲ့ဝင်တွေရှိတဲ့နေရာကိုအင်အားအလုံးကြီးနဲ့တိုက်တယ်လို့သိရပါတယ်ကျွန်တော်ဒီချိန်နဲ့ပတ်သက်ပြီးတော့နောက်ဆုံးအချိန်တွေဘာလို့ဆက်ဖြစ်လဲဆိုတော့ကျွန်တော်တို့ဒီချိန်မှာပြောဖို့ဆောပါသေးတယ်တိုက်ပွဲကတော့ဒါတော်တော်လေးကိုတော့ပြင်းထန်ခဲ့တယ်လို့သိရပါတယ်ဆုံးသွားပြီအော်ဒီချိန်ဒီပေါ်မှာစစ်သွေးကြွားတွေကသူတို့ဒီအလုံးစုံသိမ့်ပိုက်နိုင်ပြီလို့သူတို့ဘက်ကကြွေးကြော်ထားတာတွေ့ရပါတယ်နောက်ထပ်မျိုးတစ်မျိုးကိုထပ်ပြီးတင်ပြပေးပါမယ်ဒါကတော့အင်တော်မျိုးပါအင်တော်မျိုးကိုအော်တိုဘာလ16ရက်နေ့မှာသူတို့စပြီး KIA ဥဆောင်သော PDF ဖွဲ့တွေကစပြီးတိုက်ပါတယ်အင်တော်မျိုးကိုလည်းလက်ရှိရပိုင်းမှာအင်အားဖြည့်တင်မှုတွေလုပ်ပါတယ်အင်အားဖြည့်တင်မှုတွေလုပ်ပြီးတော့သူတို့အင်တော်မျိုးမှာရှိတဲ့လုံခြုံတပ်ဖွဲ့ဝင်တို့သူတို့ထိုးစစ်ဆင်နိုင်ဖို့သူတို့ရဲ့ဒီတိုက်ပွဲကိုအရှိန်မြင့်နိုင်ဖို့အင်တော်မျိုးထိန်းသိမ်းနိုင်ဖို့အတွက်သူတို့အင်အားတွေဖြည့်တင်ထားတယ်လို့သိရပါတယ်။ဒါကြောင့်ကျွန်တော်တို့ဒါကဒါစိုးရင်ပွဲအနေထားတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အကြမ်းဖက်သမားတွေကဒီအပိုင်းမှာကျွန်တော်ရရှိတဲ့သတင်းတွေကအင်တော်မျိုးကိုသူအင်အားလုံးရင်ဖြည့်တင်ထားတယ်လို့သိရပါတယ်။အဲ့တော့အင်တော်မျိုးကိုလည်းအကြမ်းဖက်သမားတွေကတိုက်တယ်ပြီးတော့ကျွန်တော်ပင်လယ်ဘူးမျိုးလည်းတိုက်တယ်။တိုက်ပြီဆိုတော့အင်အားလုံးနဲ့သူတို့တိုက်တယ်။တစ်ချိန်မှာကျွန်တော်တို့စကိုင်းတိုင်းရဲ့အချက်ကြာကြတဲ့ချက်ပွိုင်းဖြစ်တဲ့ကျတော့ဥပဒေဘာဥဆောင်တဲ့ကမ်ဘလူးအေရီးယားကမ်ဘလူးအေရီးယားကိုလည်းအကြမ်းဖက်သမားတွေအချိန်တစ်ခုမှာကျွန်တော်တို့ဗတ်ပေါင်းစုံကနေပြီးတော့ဝင်ရောက်တိုက်ခိုက်မှုရှိနေပါတယ်အဲ့တော့ဒီကမ်ဘလူးအေရီးယားကိုကမ်ဘလူးမြို့နယ်အေရီးယားကိုကျတော့ဥပဒေဘာဥဆောင်တဲ့ပြည်သူစစ်တွေကကျွန်တော်တို့ခိုင်ခိုင်မာမာနဲ့ကာကွယ်နိုင်ပါတယ်သို့တော်လည်းပဲအချိန်တစ်ခုရောက်ရင်အကြမ်းဖက်သမားတွေကဒီကမ်ဘလူးနယ်ကိုစစ်မျက်နှာပြင်များစွာဖွင့်ပြီးတော့ဒါသူတို့ဝင်ရောက်တိုက်ခိုက်မဲ့အနေအထားတွေရှိပါတယ်ဒါကြောင့်ကျွန်တော်တို့ကျတော့ဥပဒေဘာပြည်သူစစ်တပ်ဖွဲ့အနေနဲ့လည်းပို့ပြီးတော့ကျွန်တော်တို့ပြင်ဆင်ထားဖို့တို့ပါတယ်အကြမ်းဖက်သမားတွေအချိန်တစ်ခုမှာဆရာတော်ဦးအောင်တော်ဦးဆောင်တဲ့ကမ်ဘလူးအေရီးယားကိုသူတို့ဝင်ရောက်တိုက်ခိုက်မှာဖြစ်ပါတယ်
ကဲအချိန်တခုဆိုတာကတော့မကြောက်ဘူးเนาะကျော်စုနောက်ပြီးတော့ what the what ကိုလည်းပြောချင်တယ်เนาะအမှဘီဒူတွေကိုတတ်ဖို့เนาะအမှဘီဒူစစ်တွေမင်းဖွင့်နေတာเนาะမင်းဝတ်လေတော့မှမကြောက်ဘူးเนาะလာမယ်ကဲတော့နဲ့เนาะဘူးလေလတ်ဆွေကအမေစုကိုဘယ်လိုမျိုးဆွဆွဲမှာလဲဆိုတော့ကျွန်တော်တို့ကြည့်ရှုလိုက်ကြရအောင်เนาะဒီအားလုံးပါဝင်တဲ့ပြည်သူစုနေဘွယ်လုတ်ပါပါညာဆိုတော့ရရှာပြီးတော့ဗောနိုင်ငံတကာအဲ့လိုပြီးတဲ့အခါမှာသူတို့ရဲ့ဦးတည်ချက်ကဒေါ်စုကိုလွတ်ပြီးဒေါ်စုပါမှာကျွန်တော်ကောင်းလေအကုန်ပါဘယ်သူပါပါမပြေစုံဘူးလို့ပြောမှာဒေါ်စုမပါမချင်းသူကပြောနေမှာဟုတ်တယ်လေအဲကျွန်တော်တို့ကလည်းပြန်ပြောလိုက်ဘယ်လိုပြောရမလဲဒေါ်လာ1ဘီလီယံခိုးထားတာကိုပြန်တောင်းကလိန်ကြည့်နေနော်ကြည့်အဲ့ဒေါ်လာ1ဘီလီယံပြန်လို့ရင်ဒေါ်စုပြန်ဒေါ်စုစနေမှာပါလို့ရတယ်လို့ဘယ်နဲ့ဗျာဒေါ်လာ1ဘီလီယံကျတော့ခိုးထားတယ်စနေဘယ်လောက်ပါဆိုတော့အဲ့တခိုးကြီးနဲ့ဘယ်လိုလုပ်ကျွန်တော်ဆွေးနွေးလို့ရမှာလဲသူတို့ဘဲတာဘဲတိုင်းခုနကအင်ဒိုနီးရှားမှာလုပ်တဲ့ပွဲပဲဖြစ်ဖြစ်ဘဲအာဆီယံအဖွဲ့အစည်းဖြစ်နေဥရောဥရော EU ကပြောပြောအမေရိကန်ပြောပြောဒေါ်စုပါမခင်ဗျားတို့ဘီပြည်စုံတယ်လို့ပြောပါအဲ့တော့ဒီရာဇဝတ်မှုကျွလွထားတဲ့ခိုးမှုကျွလွထားတဲ့ပုဂ္ဂိုလ်ဘလို့လို့ပြီးတော့စီဝဲကိုခေါ်ပါလေအဲကျွန်တော်အဲ့ဒါပြောတာနော်ဒေါ်လာ1ဘီလီယံအမေရိကန်ဘဏ်ကနေပြန်လက်မှတ်ထိုးပြန်ထုတ်နိုင်ရင်စီဝတ်တဲ့အဲ့လိုကိုကပြန်ပြီးတော့အပြန်အလှန် check and balance လောက်ထားမှရမယ်။ဘောရင်သူတို့ကဒေါ်စုမပါမချင်းဤပြည်စုံနဲ့အားလုံးပါဝင်သောတွစ်စုံစနေပွဲအားလုံးပါဝင်သောတွစ်စုံစနေပွဲဘာမှမဟုတ်ဒေါ်စုပါမှပြည်စုံတဲ့လူတွေကမလုပ်တာမြောင်းနိုင်ကိုသူတို့ရဲ့ယုတ်သေးအဲယုတ်သေးပါမှသူကပြည်စုံတယ်လို့ပြောမှာဒါလေးရောတတိထားအမေစုပါမတွေ့ဆုံဘက်ကိုဖြစ်မြောက်မယ်ဆိုတော့ကဲမင်းတို့သာစဉ်းစားကြည့်လေတော့မင်းတို့ကိုနိုင်ငံတကာကဘယ်တော့တောင်အဖက်မလုပ်လဲဆိုတော့ကိုတော့နော်နောက်ပြီးကျတော့နော်ရေရဆဆမေစုကိုလည်းတခိုးမလို့ပြောလိုက်သေးတယ်နော်မင်းအမဘေးအောင်လိုက်ကတော့မခိုးရှာဘူးနော်ဂျီယုံတိုက်နဲ့ကားနဲ့ရွတ်လိုက်တယ်ဆိုရင်နော်ဂုံမာတော့မဟုတ်ဘူးနော်သူသားသမီးတွေကိုလည်းတစ်ချက်ရှိုးလောင်ဘူးလေလားဆိုရယ်မင်းစက်တဲ့မင်းနော်အမေစုကိုဒီလူမျိုးဆွဆွရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဘောမချင်းချင်းငါမင်းစွေကဘယ်လူမျိုးတွေအော်ထားမလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်နော်အဲဟုတ်ကဲ့ခင်ဗျာဘူးလဲဦးလာရွှေကအမတော်ဆန်းစုကြည်ကိုတခုမှကြီးဆိုပြီးတော့ဆွဆွဲပြောဆိုသွားတယ်ဗျာဒီကိစ္စကိုကျွန်တော်ရှင်းနေပါတယ်ဟုတ်ပါတယ်ရှင်းပါကွာဘာမှမဆိုကိုယ့်ကိုယ်လည်းဝေပါဦးဗျာကဲနော်ကြည်နော်ကိုရီရောတခုကြီးတွေမဖြစ်နေဘူးလားနော်မှန်ပဲတခုကြီးတွေမဖြစ်နေဘူးလားကိုယ့်ကိုယ်လည်းဝေပါကြအောင်ဘူးလဲဦးလာရွှေရဲ့နော်ကျွန်တော်ပြောချင်တာကိုယ့်ကိုယ်ဝန်ခံရမယ်ဗျာနော်ဟုတ်တမန်တော်ခိုးလို့ပြောရင်ကိုရီးယားမခိုးဘူးလားတော့ဘူးလဲဥလားဆွေတော့ခင်ဗျားတို့ရောခင်ဗျားတို့ရဲ့အတိုင်းဝိုင်းနေရောပေါ့နော်အဲ့ဒါမခိုးကြဘူးလားဟုတ်လားအာကျွန်တော်တတိယပြောတယ်နော်အာဟိုတောင်းပန်ခြင်းနော်နိုင်ငံရေးအရေးကြီးမှုပေါ့နော်ကိုခိုးရင်လည်းကိုတောင်းပန်လိုက်ကြဒီဗျာနော်ခင်ဗျားတို့ကလည်းခိုးရတဲ့လူရလည်းဟုတ်လားကိုခိုးရအောင်လည်းကိုမတောင်းပန်ဘူးကိုထုတ်မပြောရဘူးဟုတ်လားဒီတိုင်းဒီမှာအဲ့ဒါမကိုမအောင်ကိုမတောင်းပန်တတ်ကြတာဗျာနော်အဲ့ဒါကြောင့်ကျွန်တော်နိုင်ငံကြီးကငြိမ်းချမ်းရေးမရနိုင်တာနော်အဲ့တော့ကိုမအောင်ကိုတောင်းပန်ကြတယ်တမန်တော်သခိုးပြောရင်အဲခင်ဗျားတို့ရောသခိုးမဟုတ်ဘူးလားဘူးလဲဦးလားရွှေနော်အဲ့တော့ကိုမကိုတောင်းပန်လိုက်ကြဗျာကျွန်တော်အဲ့လောက်ပဲပြောချက်တယ်နော်အဲ့တော့ကျွန်တော်တော့ခင်ဗျားတို့ကယူလို့ပြောမှာဟုတ်လားအေးကျွန်တော်တို့ယူရမှာအတိုင်းပြေကောင်းမှာเนาะကျွန်တော်တို့ယူပြီးတော့ဟုတ်လားကိုခိုးတာကိုခိုးတယ်ပြောရဲမှာเนาะအေးကိုခိုးတာကိုခိုးတယ်လို့ပြောရဲလို့ခင်ဗျားတို့အယူပဲပြောမှာအေးခင်ဗျားတို့တွေယူရเนาะခင်ဗျားတို့အဲ့ဒီနိုင်ငံရေးအပေါ်လွှာတွေအာဏာရှိတဲ့လူတွေရောเนาะနိုင်ငံရေးပါတီကလူပါညာအကုန်လုံးပေါ့ဗျာเนาะတိုင်းပြည်မှာအာဏာရှိခဲ့တဲ့လူတွေခိုးရတာလဲเนาะတိုင်းပြည်မှာတောက်တောက်လဲเนาะခိုးပြီးတော့ဟုတ်လားဟုတ်လားကျွန်တော်ပြောချင်တာကနိုင်ငံတော်မှာဟုတ်လားအပြည့်လေသက်မြတ်ကြီးပေါင်းစည်းညီညွတ်ရေးအတွက်ကျွန်တော်ပြောတာပါဘူးလက်ကြီးကိုယ့်ကိုယ်လည်းပြန်ဝေပါဦးကိုယ်တိုင်ဝိုင်းမှာလည်းသခိုးကြီးဟုတ်မဟုတ်မဟုတ်ရင်မဟုတ်ဘူးခင်ဗျာထွက်ပြောဟုတ်လားမှန်ပဲခင်ဗျာတို့မခိုးတော့ဘူးဆိုထွက်ပြောလေနော်ထွက်ပြောဘူးလဲဦးလားရွှေဒါပဲဟုတ်ကဲ့ဟုတ်ကဲ့ကဲဒါလေးကတော့နော်ဘူးလက်လတ်ဆွေကိုနော်ဦးမောင်မင်းဆွေကဘယ်လိုမျိုးပြောသွားလဲဆိုတာကိုပဲကြည့်လိုက်ကြတော့နော်သူတို့ဘောမချင်းချင်းကိုက်နေကြတာပဲဖြစ်ပါတယ်နော်ကဲတဆက်တဲ့ဘက်ကျွန်တော်တို့ကြည့်မဲ့ဗီဒီယိုလေးကတော့နော်ကိုစစ်စီကဗီဒီယိုလေးပဲဖြစ်ပါတယ်နော်ပြည်သူရဲ့ဘော်ရယ်နော်ပြည်လေကူမျိုးကိုတင်ပြရင်တော့ပိုင်ဘယ်လိုမျိုးစစ်ခွေးတွေကိုဘယ်လိုမျိုးဖမ်းဆီးပြီးတော့နော်ဘယ်လိုမျိုးထားလဲဆိုတော့ကိုကျွန်တော်တို့ကြည့်ရှုပြီးတော့ဘယ်အာတက်စီယာသတင်းလေးတွေကိုကျွန်တော်တို့ကိုစစ်စီကကြားရမှာလဲဆိုတော့ကိုကျွန်တော်တို့အဆုံးထိလည်းပါကြည့်ရှုလိုက်ကြရအောင်နော်ไม่ใช่ก็ไม่เอาครับไม่ใช่ก็ไม่เอา
ကြားရနော်မင်းတို့စစ်တပ်ထောက်ခံနေတဲ့သူတွေငါတို့ဘက်ကရဲဘော်တွေဘယ်လောက်ထိလူစိတ်ရှိလဲဆိုတာစစ်ကြီးပြီးွားရင်ကောင်းကောင်းမို့ပွတ်ပွတ်နှုတ်ဆက်ပြီးနေလို့ရအောင်ဒီတက်မဲ့အိမ်တွေကိုမလုပ်ဖို့ပြောရတာတွေ့တယ်မလားအဲ့တော့ဒီတန်ဒီတော်နိုင်ရင်မှလက်ရှိဖြစ်နေတာနှစ်ဖက်စစ်ကောင်စီဘက်အချမ်းကတိုက်တဲ့သူတွေနဲ့တော်နိုင်ရင်ဘက်အချမ်းကတိုက်တဲ့သူတော်နိုင်ရင်ဘက်အချမ်းကတိုက်တဲ့သူတွေဒီဒီစနစ်တစ်ခုရရဲအတွက်ပဲသူတို့ကြီးလဲကိုရှိလို့လှုပ်ကြတယ်ဘလောက်လူပီတလဲဆိုတာမင်းတို့တွေမြင်အောင်ကြည့်ထားနော်မြင်အောင်ကြည့်ထားအဲ့ဒါနော်လေးစားလေဒီရဲဘော်တွေနေရာမှာနော်ငါလာဆိုရင်တော့အဲ့လိုစိတ်ကောင်းနိုင်မှာမဟုတ်ဘူးဒါလိုကောင်းကိုလက်ဆွဲနှုတ်ဆက်ပြီးတော့စကားနဲ့ပြောနေနိုင်မှာမဟုတ်ဘူးနော်တကယ်လေးစားတယ်မြင့်မြတ်တယ်ငါတို့ထက်တကယ်ကိုပညာရှိတယ်လို့ပြောလို့ရတယ်နော်အဲမာကြီးမာကြီးဒီရုပ်ကြည့်ဒီရုပ်ကိုဒီရုပ်ကိုအဲအခုကျတော့မြင့်နိုင်ငယ်နေတဲ့ live ပေါ်မှာဆိုဇောင်းကြွားတဲ့ရုပ်တွေပေါ့နော်ဒါစစ်သားအစ်စ်ဖြစ်မယ်။ဘာဖြစ်လို့စစ်သားအစ်စ်ဖြစ်လဲဆိုတော့ဒီနေ့လမ်းပြောပါတယ်။အဲတိုင်းမှုနေတဲ့တော်ကြာစကားပြောဖြစ်တယ်ကျွန်တော်။ဖမ်းမိတဲ့ထဲမှာတုံ့ပန်းနေအခု40ကျော်ပါတယ်ပေါ့။အဒီကောင်တွေကိုထမင်းကျွေးအောင်မဲမတွင်းနဲ့ပြောတဲ့စီကပြောတာပေါ့နော်ကျွန်တော်ပြော။မဟုတ်ဘူးကိုတဲ့။လက်ရှိဖမ်းမိတဲ့ထဲမှာစစ်သားအစ်စ်တွေပါတယ်လို့တချို့တလေအများစုကထောင်ထဲကနေအခု၃နှစ်ကြာနေလို့လူတက်မတိုင်ခိုးမှုနဲ့ထောင်ထဲကို၃နှစ်ကြာတယ်။အဲ့ဒီ၃နှစ်ကိုလာမင်းရှင်းထမ်းအောင်လိုက်ထွက်မင်းကိုဒီတိုက်ပွဲပြီးလှုပ်ပေးမယ်ဆိုတဲ့ဟာမျိုးနဲ့ရှင်းထမ်းအောင်ထည့်ပေးလိုက်တာလေပါလားရှင်းရှင်းပြောရင်ထောင်တဲကရန်စိုးသားတွေကိုထုတ်ပြီးတော့မင်းအောင်နိုင်ရတူအာနာရရဲ့အတွက်ပေးအတိုက်ခိုင်းတာနောက်တစ်ခုကအခုပြပထွက်မယ်နော်မျိုးကိုတက်လာတဲ့အကြောင်းမျိုးကြောင့်အဲ့လားမျိုးတွေပေါ်တာဆွဲကန်ထိတယ်အဲ့ဒီပေါ်တာဆွဲကန်ထိတဲ့လူတွေကိုရှင်းထမ်းအောင်ပေးထွက်ခိုင်းတာအဲ့တော့ဒါတွေကိုကျွန်တော်တို့ကနော်အာရန်စိုးသားဆိုပြီးကျွန်တော်ပြစ်တတ်လိုက်ပြန်လို့ရှိရင်လည်းတကယ်ဘာမှအပြစ်မရှိဘဲနဲ့မယောင်မလည်နဲ့ရှင်းထမ်းအောင်ပါလာတာဖြစ်တယ်တဲ့အဲ့တော့တုံ့ပန်းနေရာမှာထားပြီးတော့ပဲဒီလိုပဲတွေးမွေးရမယ်ဘယ်လိုလုပ်လဲဆိုတော့နော်တကယ်ကိုယ့်ဘက်ကလူတွေကလေဒီစနစ်ပြုံးကြခြင်းတို့ကတိုက်နေတာဒါမှငါတို့နိုင်ငံသားအချင်းချင်းဆိုတဲ့မေတ္တာတရားတွေရှိတယ်ရင်နာဖို့တော့ကောင်းပါလေကိုယ့်ဘက်ကလူတယောက်သူတို့ဘက်ကမိလို့ရှိရင်ဘယ်လိုလုပ်ွားလဲနော်အခုလက်ကြည့်နော်ဘယ်လိုပြောနေကြလဲကြည့်ပါအဲ့ဒါကိုကြည့်ရတယ်နော်အဲ့ဒါကိုအဲ့ဒါကိုနော်ဟုတ်ကဲ့ပါဟုတ်ပါဘူးဘာမှမလုပ်ว่าพี่เดียชื่อได้ยกแล้วไม่ป่าวอ่ะมาเจอป่าเลยอู้ว่าเดี๋ยวป่าจะออกอู้มงยาดูยิ้มไม่เป็นบักดูป่าอยากดีมาล่ะล้านไหนมาทุบอยากยากเอาล่ะน้องล้านมาทุบเอาล่ะน้องด้านมาไต่มุกระโดดทุบพี่แล้วဖြတ်လက်ซ่าတော့กว่าชื่อด้านมาเตยแล้วกองตีบ่ဟုတ်တယ်มั้ยล่ะไอ้ลูกไปตั้วနေจ้าเลยเล็กสิกวยดิบัวดิအော်ရင်နာဖို့ကောင်းတယ်မင်းတို့အစားရင်နာဖို့ကောင်းတယ်မကြည့်ရုပ်တွေကိုကြည့်လိုက်ဒါမြန်မာတက်မတော်ရဲ့စစ်သားရုပ်တွေလည်းမကြည့်နိုင်ဟာကွာတကယ်ပဲမင်းဒီမြင်နေတော့မြင်နေတော့ဘောမာတွေနော်လောက်ကျန်လီဇယ်ကြီးပြောတာမဟုတ်ဘူးနော်ဗီဒီယိုဖိုင်နေနဲ့တွေ့တယ်မလားဟေးမင်းတို့လောက်ကျန်လီဇယ်ကြီးပြောတာမဟုတ်ဘူးမင်းတို့တက်မတော်ကြီးကဘယ်အနေထားရောက်နေပြီလဲဆိုတော့မင်းတို့မြင်အောင်ပြတာတိလာငါတို့စကားနဲ့ပါးစပ်နဲ့ညပြောရင်အာမင်းတို့ခစ်တက်ကဒီလိုပဲလိန်နေတာပဲညာနေတာပဲဆိုတော့စကားနေတယ်မင်းတို့ပြောတယ်မြင်အောင်ကြည့်ပါအမမင်းတို့ခွေးမျိုးတွေပါဖြစ်နေဆိုတွင်းပြပါစပီးရယ်စပီးရယ်လာအေးမင်းပါစပီးရယ်သွားမေးနေတယ်မင်းတို့လည်းတော့ဒါအစည်းအဝေးကောင်းတယ်အားလုံးအေးစေးသေးပါနော်နေနော်နေနော်ตะโกจ้วนน่ะฮะเดี๋ยวมาจ้ะอ๋อดีไอ้เฉยอ่ะจ่อตั้วนี่พี่อ่ะเนี่ยคุยแล้วตัดพาดมาแล้วเดี๋ยวมาฮะแกคุยแกดีเนี่ยเนาะบ้อมาดิมีนุပုံနဲ့ပြရင်တော့မင်းတို့ကလိန်နေဖြစ်အောင်ပဲဗီဒီယိုဖိုင်နေနဲ့တွေ့တယ်မလားလက်ရှိမင်းတို့အားပေးတဲ့เนาะတက်မတော်ကြီးကဘယ်ဘဝရောက်နေပြီဆိုတော့မင်းတို့မြင်တဲ့အတိုင်းပဲเนาะဒါကိုမင်းတို့ကလိုင်းဘဝနေလက်ခုပ်တီးပေးအာတက်ကိုမလုံးနဲ့တက်ကတကယ်နိုင်မှာဆိုတဲ့ဟာမျိုးတကယ်လဲမင်းတို့တွေအဲ့ဒီတိုက်ပွဲထဲမှာမင်းတို့ပါဝင်တာမဟုတ်ဘူးတကယ်တိုက်နေရတာအခုမှကြည့်လိုက်ဘာမှမဆိုင်တဲ့မြေစာပင်တွေเนาะအဲ့တော့ဒီတိုင်းဒီမှာလက်ရှိဖြစ်နေတဲ့စစ်ပွဲတွေကုန်ခဲ့တဲ့ကာလမှာဖြစ်ခဲ့တဲ့စစ်ပွဲတီပကျူးကျော်စစ်ကြောက်ဖြစ်ခဲ့တာတခုမှမရှိဘူး
စစ်ဘုတ်ကြုတ်တယ်သူတို့လူတစုအာဏာရရေးအတွက်ဒီတိုင်းပြည်ကိုသူတို့ချဲလဲခြင်းသူတို့ချဲလဲနိုင်ဖို့အတွက်နော်ဖြစ်တဲ့တိုက်ပွဲတွေကြီးပဲဒါမှမဟုတ်စတေးရတာအခုလိုအောက်ခြေရဲဘော်တွေရဲ့အတက်တယ်နော်ဒါကြောင့်မလို့အခုတိုက်နေကြတဲ့တိုင်းရင်းသားဘက်ပြည်သူတွေကဒေါသထွက်နေတာ PDF တွေတိုင်းရင်းသားလက်နက်ကိုင်တွေအနေနဲ့မိလာတဲ့တုံ့ပန်းတွေကိုသူတို့တွေကတနာညှန်တာဆိုနဲ့အခုလိုစောက်ရှောက်နေတာနော်ကြည့်ပြီးတော့ကြည့်နော်လေးစားတဲ့အဲ့လူတွေငါတို့ကောင်းပြောရဆိုရင်လေတကောင်းမကောင်းကြံမှာမဟုတ်ဘူးအကောင်းပြောတာဘာဖြစ်လို့လဲတိုင်းကြီးမခံနိုင်တော့ဘူးနော်ဟိုဒီကောင်တွေရှိနေလို့တလို့ဒါပေမဲ့အခုကဘယ်လိုလုပ်လဲဆိုတော့တုံ့ပန်းတွေတုံ့ပန်းတွေကိုစောက်ရှောက်ရတယ်ဆိုတာကအရှိမပြောခဲ့သလိုနော်ရထားကိတ်ကားကိတ်တွေအရင်ဖမ်းလာတဲ့ဝင်းင်းတွေပါတယ်တုံ့ဒီပေါ်တာဆွဲလာတဲ့ဒူတွေပါတယ်ပြီးလို့ရှိရင်ထောင်တွေကနေအချင်းသားတွေပါတယ်ဒါတွေကြတော့တကယ်စစ်သားတွေမဟုတ်ဘူးကိုတဲ့နော်ကျွန်တော်တို့ရှင်းပြလိုက်တယ်လို့ရှိရင်လည်းအလကားတဲ့အတက်တစ်ချောင်းထေွားလာပဲရှိမယ်ဒါတွေကကိုယ်နိုင်ငံသားပဲအဲ့တော့သူတို့မှဘူးမတိဖမ်းမတိတွေလိုက်လိုက်ပြီးပြစ်ကြတယ်နော်ပြစ်ကြတော့တိုက်ပွဲဖြစ်တယ်အခုဒီပင်လယ်ဘူးတိုက်ပွဲဆိုလေနဲ့ပြက်တာအကြိမ်900နဲ့ဘယ်နှကြိမ်လဲမသိဘူးပြော900ကျော်တယ်လေနဲ့အပေါ်ကနေဆက်လက်နဲ့လာဆွဲတယ်နော်လေနဲ့လာပြက်တာနေအကြိမ်ပေါင်း900ကျော်တယ်နှစ်ဖက်အထိကအကြဆုံးရှိတယ် PDF တွေဘက်ကလည်းအကြဆုံးရှိတယ်ဒါပေမဲ့လို့နောက်ဆုံးမှာအခုမြင်တဲ့အတိုင်းပဲအဲ့တော့ဘဒူတွေကနိုင်ပြီဘဒူရဲ့ရှုံးနေဆိုတာကိုပါဇက်နဲ့ပြောလို့ရှိရင်အာငါတို့တတ်မတော်ကဘလို့ဖြစ်တာလို့အလင့်ငိုင်တိုက်တာလို့ဟမ်ဖာကြအောင်မယ်ဝင်းင်းလေးအဲ့မင်းတို့မြင်တဲ့အတိုင်းပဲမင်းတို့ရဲ့နော်ကျင်းညာစနန်းနဲ့အာမီဘာဖြစ်နေလဲဆိုတာတွေ့ပြီမလားအဲ့တော့မမြောက်ပေးပါနဲ့တော့ဒီပွဲဟာအဆုံးတက်ချင်လို့ချင်းမင်းအောင်လိုင်းအပါဝင်စစ်ခေါင်းဆောင်တွေသူတို့လှုပ်ထားတဲ့အဖြစ်ကိုဝန်ခံခိုင်းလိုက်ကြရင်ပွဲပြီးသွားပြီ။နော်တတ်မတော်သားတွေကတတ်မတော်သားတွေအတိုင်းရှိရမယ်။အေးဒါပေမဲ့လက်ရှိစစ်ဘုတ်ချုပ်တွေလူတစုကိုလက်ရှိဖြစ်ပေါ်နေတဲ့ပြဿနာအတိုင်းနော်ကိုတောင်ဝင်ကိုယူပြီးဝန်ခံခိုင်းလိုက်တာနဲ့ဟဲ့ဒီပွဲကပြီးသွားမှာ။နော်အဲ့တော့ဒါမှမဟုတ်ပဲနဲ့အဲ့ဒီစစ်ဘုတ်ချုပ်တွေအာဏာတွေရရေးအတွက်သူတို့ကတော့ရှင်းတယ်လက်ရှိမြောင်းလိုက်အပါဝင်ထိတ်တန်းစစ်ဘုတ်ချုပ်တွေရနောက်ဆုံးထွက်တက်ထိပေးမှာနော်သူတို့မှရွေးချယ်ရမရှိတော့ဘူးခွေးတို့ဂျောင်ပိတ်ရိုက်ထားတယ်လို့ပဲသူတို့ရွေးချယ်စရာမရှိဘူးနောက်ဆုတ်တာနဲ့တေးမယ်အဲ့တော့ရှစ်တိုးရင်မတော်လို့ဒီပြည်သူတွေနားမျက်စိပိတ်ပြီးတော့နော်ခွင်းကပြောသလိုလူမျိုးရေးဘာသာရေးတွေတက်ရှုတွေးခွဲလို့ရလာခဲ့ရင်စီလုံးမှုပြိုပြက်သွားမယ်ဆိုရင်သူတို့ရဲ့အာဏာရဝိုင်းရဝါနိုင်အဲ့ဒီအတွက်သူတို့ကရှစ်တိုးမှာပဲနောက်ဆုံးထွက်တက်ထိဟဲ့ဒီစစ်ဘုတ်ချုပ်တွေရခမားတို့ကိုအမိတ်ပေးမှာပဲထောင်ထဲကလူကုန်ပြီလားရတယ်ထောင်တရလူကုံဝိုင်းရက်ွက်ထဲမှာမဖြစ်မနေလိုက်ပြီးတော့စစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့အကုန်ဆွဲပြီးတိုက်ခိုင်းမှာအခုပြည်ပန်းရောက်နေတဲ့လူတွေကိုစစ်မှုထမ်းဖို့အတွက်ပြင်ဆင်နေပြီလာအောင်မှာအဲ့တော့နိုင်ငံရေးငါနဲ့မဆိုင်ဘူးနေတယ်နေကြမင်းအောင်နိုင်ငံအကုန်ခေါ်ပြီးတော့အသေးခံခိုင်းမှာဟုတ်တယ်မလားအခုကြည့်အခုဒီမှာဖမ်းမိထားတဲ့လူတွေဟာဒါဟာတေဝါတဲ့ထဲမှာမပါခဲ့လို့တလောက်ကြံမိခဲ့တာတေဝါတဲ့ထဲမှာအများကြီးကြဆုံးသွားဘူးပဲအဲ့ထဲမှာပါသွားတဲ့ဒူမတိဒူမတိနဲ့ဘွားဆုံးသွားမှာအဲ့တော့အဲ့လိုဟာမျိုးကိုမင်းတို့တွေအားပေးတာထောက်ခံတာပြည်သူဘက်ကတော့မရတော့ဒီပွဲကနော်62 88လောက်ကိုကြီးခဲ့ပြီးတော့အချိန်တိုင်းတက်ကနိုင်ဝမ်းမယ်ဆိုတော့ခေဟောင်းဆောက်ဘင်းအတွင်းတွင်းနေကြမယ်ဆိုရင်တော့အဲ့မှာထိုင်ပြီးတော့လက်ခုပ်တီးနေလိုက်ပါနော်မင်းတို့အလှဲ့လိုင်းတော့မငုံနဲ့ပေါ့တိလာပြည်သူကတော့အဆုံးထိတွားနေမယ်အခုဒီနေ့ပြောရတဲ့စင်းစင်းပြောရရင်တော့ဒီတော်တိုက်ပွဲနေတဲ့ပတ်သက်လို့ကျွန်တော်တို့တွေစက်သားမှုအားရမှုတွေကြားရှင်ဒီနေ့ကျွန်တော်ကားထဲမှာနော်ကျွန်တော်ကအချင်းတစ်ခုရှိတယ်အောက်နဲ့စကားပြောရင်ကျွန်တော် recording နံပါတ်တွေမဖမ်းဘူးဒီနေ့ကားထဲမှာပြောရတဲ့စကားတွေကကျွန်တော်ပြည်သူကိုချပြခြင်းတိုင်းမှုပြောပြသွားတဲ့ဇာတ်ရည်ရနော်တိုင်းမှုကိုကိုစီပြောပြသွားတဲ့ဇာတ်ရည်ရဘာဖြစ်လို့လဲအေးကိုဘကတိုက်ကတာလို့ကျွန်တော်ကတော့ငကိုအတိုင်းပဲထင်လို့ကြီးလေလိုအပ်ချက်ရှိတယ်ကွာလို့အဲ့ဒီအတွက်နားလည်ပေးပါကြိုးစားထားအာကိုကြီးလည်းကြီးတော့မလိုဘူးတဲ့ကြီးကကျွန်တော်တို့ငကြင်းစီနဲ့ငကြင်းကြောတာကြီးအပုံလိုက်ရှိတယ်တဲ့အပုံလိုက်ပဲတဲ့ဒါကြောင့်မို့လို့ကျွန်တော်တို့နောက်ပိုင်းပို့ပြီးတော့အခုကျွန်တော်အလုပ်လုပ်ကလာပို့စီးလုံးကျစ်လစ်လာပြီဒီချက်ပို့ကောင်းဖို့ပဲရှိတော့ကိုကြီးကဘာမှမပူနဲ့နော်အေးဟိုအကိုတို့လည်းဓတိထားပေါ့နော်အောက်မှာပြည်သူတွေနဲ့အသာရဲရှိတယ်ကျွန်တော်တို့အဓိကပါလေကျွန်တော်ဒီပွဲခက်မြန်မြန်ပြတ်ဖို့အတွက်အားလုံးစီးလုံးညီညာဖို့ပဲကိုကြီးတို့ဝိုင်းကြိုးစားပေးကြားရတာလေတကယ်ကျွန်တော်ပြောပြလို့မရတဲ့အရာတွေလည်းရှိတယ်နော်တကယ်အားရဖို့ကောင်းတယ်အဲ့တော့ရှစ်ဆက်ပြီးတော့ကျွန်တော်တို့တော်လန်ရေးရမကြခင်အဆုံးတတ်ဖို့ပဲရှိတယ်ဒါကြောင့်မို့လို့စီးလုံးညီညွတ်မှုရှိဖို့လိုတယ်ဇွဲနှဘဲခံနိုင်ရေးရှိဖို့လိုတယ်နော်ဟိုတော်လန်ရေးဆိုတာတခဏလုံးလို့ပြီးတဲ့အရာမဟုတ်ဘူးနော်အများရောင်လို့ရောင်ပြတူများရောင်လို့လိုက်ရောင်ပြလို့ပြီးတဲ့အရာမဟုတ်ဘူးဒါပေမဲ့ဇွဲလုံးလောက်ဝတိကရှိဖို့လိုတယ်အဲ့ဒီအပေါ်မှာဇွဲနှဘဲမရှိတဲ့ဒူတွေရဲ့နော်ချေထိုးမှုတွေနော်ပြဿနာရှာမှုတွေကိုကျွန်တော်ကျင်းနေခံရမှာပဲဒါတွေကိုကျွန်တော်ကြော်လွှားနိုင်ဖို့လိုအပ်တာပေါ့ဒါကြောင့်မလို့တော်လှန်ရေးကိုတကယ်စိတ်စေတနာရှိတယ်ဆိုလို့ရှိရင်ကိုလုံးနိုင်တဲ့လောက်ပဲကိုလုံးပါမလုံးနိုင်ထိုင်းနေပါဘာမှပြဿနာမရှိဘူးဒါပေမဲ့လုံးနေတဲ့လူတွေအနောက်ရှက်ဖြစ်အောင်တော့ဘာအကြောင်းနဲ့မှတွားမလို့မပြောမိစေနဲ့ဘာဖြစ်လို့လဲတော်လှန်ရေးတည့်ရဲ့ UNG ကိုမကြိုက်ဘူးမကြိုက်လို့ရတယ် UNG ဆိုတာတော်လှန်ရေးအစိုးရတော်လှန်ရေးအစိုးရဆိုတာသူကနာမည်ဟိုတည်းကတော်လှန်ရေးအစိုးရဖြစ်တဲ့အတွက်တော်လှန်ရေးအစိုးရတရက်အနေနဲ့ပဲရှိလိမ့်မယ်အဲ့ဒီပေါ်မှာကျွန်တော်တို့အားမလို့အားမရနေရာတိုင်းသွားပြီးတော့ကိုဖြစ်ချင်တာနဲ့တိုင်းထွာပြီးဖြစ်လို့တော့မရဘူးဟုတ်တယ်မလားအဲ့တော့တချို့တလေကဝင်းင်းကပြောလို့ကိုဖြစ်ချင်တာနဲ့တိုင်းထွာပြီးဖြစ်လို့မရလို့ရှိရင်ဟိုပြစ်တင်ဒီပြစ်တင်အဲ့ဒီဟိုပြစ်တင်ဒီပြစ်တင်ရဲ့ကိစ္စကနေတဖြည်းဖြည်းကတွေးခွဲမှုတွေဖြစ်လာတယ်
တွေးပွဲတာနဲ့ကျွန်တော်တို့တွေစွဲစားခံထိပါလိမ့်မယ်ဒါကြောင့်မလို့လုံဖို့ရှိတာကိုလုံနိုင်တော့လုံမလုံနိုင်ဘူးဆိုရင်ရပါတယ်ဘေးထိုင်နေပါလုံနိုင်တဲ့သူတွေလုံသွားလိမ့်မယ်ကျွန်တော်ဒီပွဲဟာကျင်းနေအောင်ပါလိမ့်မယ်နော်ကဲပင်လယ်ဘူးအောင်ပွဲနဲ့အတူနောက်ထပ်အောင်ပွဲတွေအတူတူကျွန်တော်တို့တွေဖြတ်ကျော်ကြပါစို့အားလုံးအောက်ကရဲဘော်တွေလည်း fight ထဲမှာဘေးကင်းကွာပြီးတော့အောင်ပွဲတွေရကြပါလိမ့်ကျွန်တော်တို့အတူတူဖြတ်ကျော်ကြမှာ fighting ကြတဲ့နေကတော့နော်ပင်လယ်ကူမှာနော်စစ်ခွေးတွေကိုကျွန်တော်တို့တုံပန်းတွေကိုဘယ်လိုထားလဲဆိုတော့ကိုကြည့်အားလုံးပဲကြည့်ရှုရမယ်ထင်ပါတယ်နော်နောက်ပြီးကြတော့နော်ကိုစီပြောတဲ့ဟာလေးလည်းအားလုံးပဲစစ်ကျင်နဲ့အားတက်ကြမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ကဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်ဆုံးထိလိုက်ပါကြည့်ရှုပေးကြလို့ကျေးဇူးများကြီးတင်ပါတယ်နော်နောက်ဗီဒီယိုချင်ပြန်ဆောင်ကြမယ်နော်